ရခိုင်ပြည်နယ်မှာလူမှုစီးပွားမှုဖွံ့ဖြိုးတိုးတက်စေဖို့အတွက်အစိုးရအနေနဲ့နိုင်ငံတော်စီမံကိန်းတွေအပြင်ပုဂ္ဂလိကနဲ့ပူးပေါင်းပြီးစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အတွက်လှုံ့ဆော်နေကြောင်းယူရဲရှာတီညှိနှိုင်းကုတ်ကဲရင်မှုဒေါက်တာအောင်ထွန်းတက်ကပြောကြားလိုက်ပါတယ်။ငါပြည်မှာလုပ်တဲ့ရခိုင်ပြည်နယ်အင်းနီနာမှုပွဲမှာလည်းတနင်္ဂနွေပို့ကိုကိုယ်တိုင်လာပြီးအပီးရဲမှုယူထိုးရအခုဆိုရင်ဒီဆက်ရုံလို့ယုံဒီနောက်စစ်ပြည်မှာတည်ထောင်မှုရှိတယ်။ရောက်ဦးမှာလည်းဆက်လို့ပုံစံနဲ့မျိုးလုပ်ဖို့ရှိတာ။ဒါပြင်ရခိုင်ပြည်နယ်မှာလူမှုစီးပွားမှုဖွံ့ဖြိုးတိုးတက်မှုလုပ်ငန်းတွေဖြင့်နိုင်ငံတကာပါရခိုင်ပြည်နယ်ပြန်လည်တည်ငြိမ်အေးချမ်းမှုကိုပြသဖို့အတွက် UN ကဲ့သို့သောအဖွဲ့အစည်းတွေနဲ့လည်းပူးပေါင်းဆောင်ရွက်နေကြောင်းကော်မတီဖွဲ့ဝင်ဦးတွန်းအောင်ကလည်းခုလိုပြောပါတယ်။ရခိုင်မှာကဘာမကကနော် UNDP နဲ့ UNHCR ကိုပေါင်းပြီးတော့ project ကြီးရှိရတယ်။အဲ့ဒီ project တွေကိုကျွန်တော်ဝန်ဆောင်တဲ့ account ထဲပေါင်းနိုင်လို့လည်းလည်းကျွန်တော်ပို့ပြီးတော့အပေါင်းဆက်ညီနိုင်ပြီးလုပ်ကြဖို့အဓိကအချက်တွေနဲ့ကျွန်တော်တို့ဒီလိုဆုံးဖြတ်တဲ့အထက်မှာပါပါတယ်။ဒီကိစ္စတွေမှာဖြစ်ပေါ်ခဲ့တဲ့ပြဿနာတွေပြန်လည်တည်ငြိမ်ဖို့အတွက်နိုင်ငံတော်အစိုးရအနေနဲ့ UN ရှာတီရခိုင်ပြည်နယ်ဒုသာရဲစာနာမှုကူညီထောက်ပံ့ပေးရေးအဖွဲ့ကိုဆောင်ရွက်နေတယ်လို့လည်းသိရပါတယ်။